အာသနာတော်နှစ်2562ခေါ်စာတက္ကရာ1317နှစ်နေုံလာပြီးကျော်17ရက်2018ခုနှစ်ဇွန်လ17ရက်တနင်္လာနေ့ရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုအညီဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနစမုသီရိဝိမာန်တော်အတွင်းစင်ကျင်းပပြုလုပ်အပ်သည့် သာသနာပူဇာမြတ်မင်္ဂလာတရားအလှူတော်ထူးဓမ္မသဘင်ခန္ဓာ၌ရန်ကုန်မြို့ဖားခင်ကြီးဦးတင်ထေးစနစ်ပြည့်အာယီစုရိတ်မိခင်ကြီးဒေါ်လာမြင့်ဦးတန်းစင်ဒေါ်အေးခိုင်သမီးမအေးစုမြတ်မခိုင်ချိုမြတ်သားမောင်ဇွဲစာနိတန်းစင်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော် မထေမြတ်တို့၏မတရားစကားများအပိုင်း80တရားဤတနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျူးဖွဲ့စွာအပ်သောဝန္ဒနာပနာမအာတိဒ္ဓဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင် ယောကမ္ဘာဂေါတိဟိပိယပမိယံကာလံကရုဏ္ဍောတိတုကရာနိခေရံကတောလောကဟိတာယာနာထောနမောမာကာရုဏိကတ္တတတ္တယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုံပေါင်းခါသဖြင့် နာထမိညာချင်းရှင်တော်မြတ်ဖျားသည်ကပ္ပဂေါတိဟိပိဂရေကဘာအေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမယံရေတွေ့တိုင်းတာဖော်ပြခြင်းငါမဆွမ်းနိုင်မသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏီဥ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီဆွဉ္ဉ္ကြီးဟုကျန်သည့်ထဘွယ်ငါးသက်အစုအလုံးခဲရင်တော်မူရကိုကရုဏတော်ဖျားဖြစ်ရည်တန်ကြိုးကုတ်အထုတော်မူရသည်ဖြစ်၍ ခေရန်လက်ချေမြလုံးအသက်ဆုံးနယနှလုံးစိတ်ဝံကိုရောဤပေမန်းညင်းတို့ကတောဘဝဒါနံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတ္တတတ္တဝါမြရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းအမြစွာတတ္တဝါဤ ချမ်းသာစီးပွားလိုလာတောင်းတကုံပေါင်းခါသဖြင့်နာထမိညာထိုးရှင်တော်မြတ်ဖျားအားနမောယုသိပြောင်းပြော့မန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း မထေမြတ်တို့၏အမှတ်တရစကားများအပိုင်း80တရ123မှာမြောက်ဝန္ဒီယမထေမြတ်ရဲ့အမှတ်တရစကားကစတင်နိုင်ကြရအောင်ဝန္ဒီယမထေမြတ်ဆိုတာ ပါဝတိမျိုးကကျွယ်ဝချမ်းသာတဲ့ပြမနာမျိုးတွေကအမျိုးသားတယောက်ပဲဖြစ်တယ်ငယ်ရွယ်သူပြီးပြီးအပျော်ပါလိုက်စားလို့လူဘဝမှာပျော်သလိုနေထိုင်ခဲ့တယ်ပေါ့အဲ့ဒါလို့ပျော်သလိုနေထိုင်ခဲ့တဲ့
say look, go look. Yodalu need hang it be. We gone, so we gone in it, so do it, come on. Yes, of ya, they are now fit one. Yes, of ya, see, y'all be, they are now fit, Kajarama. But I, the answer, I chip on that. Dale, Evidama, a yechino. Majana, Yalushi, a dinas or a chitamo. Tamaavi, the Yadama, Majana, Avene, a dinas or a chimlau, Tajamu, the Yadama, Chana, Yare, Kama, a dinan, the Kuyashi lave. I don't know, Yashi lare, Kama. The Dalu Kore, Sigwins are moody. The Yane Bandebiro, Tijin Zaydi, Lina Jin Zaydi, Sure. He said that day, Tutanama Chipola. Sigwins are lare, Sidema, Ada the Ochilla. I don't know, Chilla, there, Kama. Luloga go, Quashaw Miro. Father Navongo, we out there, so that a logo loaded. Dalurama, Chita Gisara, Moho. Day out, day out, the town, day out, so Lu. Erelu. The Radia Bobbiro, Father Navong, we know the tea on. Say, we are not there. Yes, I have a John or Dualu. Luba and Luba Shan Shabi. Yambo Wanga, Kubyong Edipo. Erelu Yamchi, Yoshi Dare Kama. Ladanaro yet chins him, she did. Tila, the Mari, Yenya, sorry, chins him. That I will not lose in the Namatica, Yichisoma, coaching the Yasa. Lubwa money, let me coaching the Yanga Vesa. Coaching the Yanga and Josiame, coaching the Yakoma. She said, Dinan is Rayana. Coaching the object beyond the obvious, coaching the object beyond the Bugu Diawa, count it low, lonely, Madame McCain. No. Dajamu. Ethic look for it. Look on the carnet and ye. Coaching the yaw, line at the musa. Chigan up in Luachet, do sorry. Lurima leve, coaching the up, yap yap, do are a bogo diawa. The yard one and we do mavendi. Nava di lago, lunyo, matin de nine of ene. Do see I do a mam yodo avi, so a bogo diawa. Lobby, count it, load it, loan I know, bro. Malone, I know who. Do say, Logar and my chin lay a bit up. Tamuri, Julone, Komu, Luya Muri, Julone. Come into Mesa Sara, sorry. Jimuri, Julone. To the Julone, but go, dear. Go a bit look for, sir. Lay him on him, a KMU. Maybe a bit of food, jump you beer. Lay up your so gentle. Who the wara with yellow don't beer? Nejara, you fella. We say was or detail my gently and eat up shit. And on Gava de la Sure, coaching the ya Malone Joe Moosure, Boko de Aha. Pelloni name, I count it, Losura, say when I'm home. Now, what the lamb alone, Bogu, yes, say to him, and send that you like. And now we start to cast her a big king, a chana mule to Miana. Paulo Rosa do up jetty loaded up. A jetty chulon need a Bogu de Aha. Go go, Bianjila, and go go, Magalmandine. Magamandi or Luro Lugonhe, then I never do my win sano. A big in it, Chana Sura. Every time I eat it. Happiness or
innocence လို့ခေါ်တယ်အင်္ဂလိပ်လိုကြတော့ happiness of innocence အပြစ်ကင်းတဲ့ချမ်းသာဟာလူ့ဘဝမှာအခြေခံအပြည့်ရရှိဖို့လို့ရာဇဝမှုကျွလွန်ထားတဲ့ပုဂ္ဂိုလ်တယောက်ဟာ innocence of happiness မရှိတော့ happiness of innocence မရှိဘူး6ခနဲ့အတန်ကြားလိုက်တာနဲ့ငါလာဖမ်းမိလားလို့ဒီလိုပဲနေပါအိတ်ကောင်းခြင်းမရစားကောင်းခြင်းမစားရပြစ်မှုတစ်ခုကျွလွန်ထားပြီဆိုလို့ရှိရင် happiness or innocence ဆုံးရှုံးသွားပြီကိုချင်းတရားပြည့်ပြားသွားတဲ့ပုဂ္ဂိုလ်တရားဟာအဲ့ဒါတွေဆုံးရှုံးသွားအပြစ်ကင်းတဲ့ချမ်းသာအပြစ်ကင်းတဲ့ချမ်းသာမှမရတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာဘယ်တော့မှကနာမငြိမ်တော့ဘူးကနာမငြိမ်တော့သည့်အတွက်ကြောင့်ဖြောင်းမြောက်မမတ်ကောင်းတဲ့ကိစ္စတွေကိုနှလုံးသွင်းနိုင်ခြင်းအသိပညာကြိုးစားအထောက်ချင်းဆိုတာတွေနဲ့ဝေလာဝေးဖြစ်သွားပြီဒါကြောင့်မို့ကိုချင်းသီလနဲ့ပြည့်စုံအောင်လုပ်တာဟာတေချာစဉ်းစားကြည့်လို့ရှင်နောက်ဘဝတွေအတားထားနောက်ဘဝဆိုဘယ်နေမှမသိဘူးရှုံညင်ယုံမယုံညင်နေနောက်ဘဝတာထားကိုချင်းသီလကောင်းရင်ဒီဘဝမှာရမယ်အပြစ်ကင်းတဲ့ချမ်းသာကိုခံစားရတယ်ဆိုတာလက်တွေ့ဘာအပြစ်မှမလုပ်တဲ့ပုဂ္ဂိုလ်တယောက်ဟာစိတ်တန့်ပြီးတော့အေးချမ်းသာနေနိုင်တဲ့အနေအထားပဲရှိတယ်ကိုမဟုတ်တာလုပ်မထားသည့်အတွက်ကြောင့်ဆိုရင်စိတ်တွေအလုံးနဲသွားတယ်အဲ့ဒါကိုပြောတာပဲhappiness or innocence ပါဠိလိုကြတော့အနာဝိဇ္ဇဒုက္ခတဲ့တူတူပဲစကားလုံးပဲပြောတာဗမာလိုကြတော့အပြစ်ကင်းတဲ့ချမ်းသာဘယ်ဘာသာနဲ့ပြောပြောဘာသာစကားအဓိကမဟုတ်အပြစ်ကင်းတဲ့ချမ်းသာအနာဝိဇ္ဇဒုက္ခ happiness or innocence အထိပဲတူတူပဲအဲ့ဒါလူတိုင်းခံစားကြည့်ကိုယ်ဟာဘာတယောက်ဘာတစ်ခုမှအပြစ်လုံးမထားဘူးဆိုရင်စိတ်လေးနေနိုင်တာအဲ့ဒါအပြစ်ကင်းတဲ့ချမ်းသာလို့ခေါ်တယ်အဲ့ဒီချမ်းသာဟာနောက်ဘဝမှာရတာမဟုတ်အခုဘဝမှာပဲရတာကိုကျင့်ဒီကကောင်းနေတဲ့လူတော်လူကောင်းတယောက်ဟာပြစ်ကင်းတဲ့ချမ်းသာပြစ်ကင်းတဲ့ချမ်းသာရပြီဆိုရင်စိတ်ဓာတ်တွေတည်ငြိမ်တယ်စိတ်ဓာတ်တည်ငြိမ်မှုကိုအကြောင်းပြုပြီးတော့အသိပညာဘုဒ္ဓဆီဘူးအထုံးနိုင်တယ်ကုသကောင်းမှုတွေလုံးနိုင်တယ်ကုန်ရှိသေးရှိဘဝမှာယက်တိနိုင်တယ်လူကြားထဲမှာဝင်ဆန့်တယ်ဟောဒီလိုဆိုလို့ရနော်ဘဝတွေမှာပဲကုန်ရှိသေးရှိနဲ့လူကြားထဲမှာမျက်နှာပြဝန်းနဲ့လူလဲကောင်မှာတင့်တယ်တဲ့အနေထားမျိုးရရှိတယ်ဆိုတော့ဒါမို့ကိုချင်းသီလာအလွန်ရည်ကြီးတယ်လို့ဆိုရသော်ဘုရားရဲ့သာသနာ့ဘောင်ဝင်ပြီဆိုတဲ့အခါမှာလည်းဒီလိုပဲရဟန်းတော်တွေဆိုတာကိုချင်းသီလပဲစားလူတွေရဲ့ကိုချင်းသီလနဲ့ရဟန်းတန်ဃာတွေရဲ့ကိုချင်းသီလကွဲပြားခြားနားမှုတွေရှိလားရှေ့တဆင့်တိုးပြီးတော့ကြိုးစားရဟန်းတွေကြတော့ပြည့်ကြထားတဲ့သိက္ခာပုဒ်တွေမလောဘဘူးနဲ့လောဘမှာနှစ်ခုရှိတယ် do or don't ပေါ့နော်လောဘမှာနဲ့မလောဘမှာသီလဆိုတာလောဘမှာနဲ့မလောဘမှာဒီတစ်ခုပြောတာအဲ့တော့မလောဘမာကိုရှောင်ပြီးလောဘမာကိုလုံးဆောင်မှုပုံမှုများပြတဲ့ဥရိစီကံတွေကိုလိုက်နာတယ်အဲ့ဒါကိုပဲ moral principle လို့ပြောတာကိုချင်းဒီလိုက်နာမယ့်အချက်တွေများလာပြီယဟန်တန်ကယဟန်ဖြစ်လာပြီဆိုရင်လိုက်နာမယ့်အချက်တွေလူတွေတဲ့ပိုလာလူတွေကြတော့ချိန်မွေးစားနိုင်တဲ့ယဟန်နေကြမစားရဘူးသူချိန်နဲ့သူစားရမယ်ဒါ moral principle ပဲလူတွေကြတော့ပျော်ပွဲရှင်ပွဲသွားလို့စိတ်တိုင်းကြပျော်လို့ရတယ်ယဟန်နေကြတော့မသွားသင့်တဲ့နေရာမသွားရဘူးမပျော်ရမယ့်ကိစ္စတွေမပျော်ရဘူးဆိုတော့ဒါတွေကသူကနဲ့သူရှိပြီးသားပဲเนาะကျွလွန်ဖောပြက်တယ်ဆိုလို့ရှင်ဘဝမှာနေမယ်ပြစ်တင်ရှုတ်ချခြင်းခံရတာပဲလေเนาะhappiness or innocence ဆုံးရှုံးတာပေါ့ဒီဘုန်းကြီးကနေရာတကပါတယ်တို့ဒီဘုန်းကြီးကလူလိုပဲတို့ဆိုတာဓာပြစ်တဲ့ရှုပ်ချတာဟာဓာတုအတွက်ဟာ
unhappiness ဖြစ်လာသူတို့ဆိုလို့လားပေါ့နော်ဒီဘဝဒီမှာပြည့်တင်ရှုပ်ချပြီလူတကာရဲ့မျက်စောင်းခံခဲတာကိုကြည့်ရခံရတယ်ပေါ့နော်အဲ့လိုဖြစ်တယ် morality ပြတ်သွားပြီဆိုလို့ရှိရင်ပြစ်ကရှိလာတယ်ရှိလာတယ်ဆိုလို့ရှိရင်လူတွေရဲ့ကြည်ညိုလေးစားမှုကရောလျတာဒါဟာမျက်မှောက်ရရှိတဲ့အပြစ်ပဲဘယ်ကိစ္စမှာပဲဖြစ်ဖြစ်အကျိုးနဲ့အပြစ်ကိုဆင်ခြင်သုံးသပ်တတ်ကြရတယ်အဲ့ဒါဆင်ခြင်သုံးသပ်ကြည့်ပြီးအပြစ်မဖြစ်အောင်နေတတ်ဖို့အကျိုးရှိအောင်နေတတ်ဖို့ဟာဒါလူ့ရဲ့ပညာရတစ်ခုပဲပေါ့နော်အဲ့လိုဖြစ်ရအဲ့တော့ဒီအမျိုးသားလေးဟာလေလူ့ဘဝမှာဆိုရင်သူတထေသားပဲပစ္စည်းဥစ္စာပေါ်များချမ်းသာတယ်ပြောသလိုနေလို့ရတယ်သို့တော့မိကောင်းဆွေကောင်းနေနဲ့ပေါင်းမိတဲ့အခါဘုရားကြောင့်လိုက်ပြီးတရားနာတယ်။နာလိုက်တဲ့အခါသူ့အတွေးတွေကပြောင်းလဲသွားတယ်။သူ့အမြင်တွေပြောင်းလဲသွားတယ်။ကာမဂုဏ်အာယုန်တွေနဲ့ပျော်ပါနေလို့ငါတို့ဘာမှအကျိုးရှိမှာမဟုတ်ဘူး။လူ့ဘဝရတဲ့အခိုက်လေးမှာမြတ်စွာဘုရားဆုံးမတဲ့အတိုင်းကိုကျင့်သီလကိုပြည့်ပြည့်ဝဖြည့်ကျင့်ပြီးတော့တရားဓုတရားမြတ်ရမယ်ဆိုရင်တန်တရာဝုဆင်းကလူကင်းသွားနိုင်တယ်ဆိုရယ်ယုံကြည်ချက်သူ့ရင်ထဲမှာရလာအဲ့ဒီရလာတဲ့ယုံကြည်ချက်ကိုကြောင်းပြုတ်ပြီးတော့ရဟန်းပေါင်းဝင်ပြီးမြတ်စွာဘုရားနိလန်ပြီးတဲ့အတိုင်းသီလကိုဖြည့်ကျင့်လို့သမာဓိတရားတွေတိုးတက်အောင်လုပ်လို့ပညာတွေဖြည့်ကျင့်လို့နောက်ဆုံးမှာသဘာဝတရားတွေပေါ်မှာအမှန်သိတယ်ဆိုတဲ့ဝိပဿနာဉာဏ်ရရှိသွားပြီးတော့ရှင်ထဲမှာစူးဝင်နေတဲ့ကိရိတာအပူပင်နေဟာအလုံးချုပ်ငြိမ့်သွားကိရိတာအပူပင်နေအလုံးချုပ်ငြိမ့်သွားပြီးတော့တန့်ရှင်တန့်စင်နဲ့မွန်မြတ်တန့်စင်နဲ့ဖြူစင်နဲ့စိတ်နှလုံးနဲ့ကြောင်းကြမဲ့အေးချမ်းချမ်းနေနိုင်တဲ့အနေအထားမျိုးမည်သည့်အယုံကမှမတွေ့တောင်ဘူးမည်သည့်အရာကမှမုံတီတာဆိုတာမရှိဘူးချစ်ချင်းမုံချင်းကင်းပြီးတော့စိတ်နှလုံးဟာဖြူစင်ဝင်လက်ပြီးအေးမြစွာနေနိုင်တဲ့အနေအထားမျိုးရောက်သွားတယ်သူတို့ဆိုတာနော်အဲ့ဒါလို့ရောက်သွားဖို့ဆိုတာဟာအလွယ်တကူနဲ့ရောက်တာတော့မဟုတ်ဘူးတဲ့ကိုယ်စိတ်ကိုနှိပ်ကွက်ရတယ်ကိုယ်စိတ်ကိုချုပ်ချယ်ပေးရတယ်လောကမှာဒီချုပ်ချယ်မပေးလို့ကြီးပွားတိုးတက်လာတယ်ဆိုတဲ့ပုဂ္ဂိုလ်ဟာသိပြီရှိကိုယ်စိတ်ကိုပြုပြင်ရမယ်ချုပ်ချယ်ရမယ်မလုံတဲ့နာကိုမလုံမိဖို့မပြောတဲ့နာတွေကိုမပြောမိဖို့မတွေးတဲ့နာတွေကိုမတွေးမိဖို့ကိုယ့်ကိုဖိနှိပ်ချုပ်ချယ်မှုလုပ်ပြီးလူတွေဟာလူတော်လူကောင်းဖြစ်ကိုရောက်ရှိကြတာအဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်ကိုယ်ကိုကိုယ်စိတ်ကိုမထိန်ချုပ်ကြဘူးဆိုလို့ရှိရင်ဘယ်သူမှကြည့်ဥဆိုင်ဘူးဆိုတဲ့ဟိရိဩတ္တပကင်းမဲ့တဲ့အနေအထားမျိုးရောက်သွားလို့ရှိရင်လူတွေဟာဘယ်လိုအနေအထားမျိုးရှိသွားနိုင်သလဲတရိစ္ဆာန်လောကလိုပဲဖြစ်သွားမယ်ဒါကြောင့်မို့ကိုယ်ကိုထိန်ချုပ်နေခြင်းဟာဟိရိဩတ္တပပဲဖြစ်တယ်ဆောင်းစည်းတယ်ထိန်ချုပ်တယ်ငါဒီလိုတွေးတာမတော်ဘူးငါဒီလိုပြောရင်မတော်ဘူးဒီလိုလုပ်ရင်မတော်ငါမိကောင်းဖခင်သားသမီးဖြစ်တယ်ဆရာကောင်းတမန်ကောင်းရဲ့တပည့်ဖြစ်တယ်ဆိုရင်ဒီအတွေးတွေနဲ့ကိုယ့်ကိုယ်ထိန်းသိမ်းဆောင်လျှောက်ကြလို့လူတော်လူကောင်းဆိုတာဒီဖြစ်တယ်ဒါကိုတန်ရင်မဆောင်စည်းခြင်းလို့ပြောတာနော်မဆောင်စည်းလို့လွတ်ထားမယ်ဆိုလို့ရှိရင်တော့ကြံ့ညင်နိုင်ကြံ့ရံ့ညင်နိုင်ရံ့ဖြစ်မှာပေါ့လူတွေဟာစိတ်ထဲရှိတဲ့အတိုင်းအကုန်လျှောက်လုံးမယ်ဆိုလို့ရှိရင်ဘယ်ပုံစံဖြစ်ကုန်မလဲစဉ်းစားကြည့်ပေါ့နော်စိတ်ထဲရှိတာကိုထိန်းချုပ်ပြီးလှုပ်သိမ့်မလှုပ်သိမ့်ဆိုတဲ့ပညာချုံးနဲ့အုပ်ပြီးထားမုံယူတဲ့ဆင်ကြီးတကောင်ကိုချုံးအုပ်ပြီးတော့ထိန်းရတယ်လို့ပဲလူတွေရဲ့တဏ္ဍာမှာရှိတဲ့စိတ်ဆင်ရိုင်းကိုလည်းပဲပညာတည်းဟုသောချုံးနဲ့အုပ်ပြီးထိန်းရမထိန်းရင်ဖြစ်စင်တာတွေကဖြစ်သွားနိုင်တယ်ပေါ့အဲ့လိုထိန်းတဲ့နည်းတွေကိုလိုက်နာကျင့်သုံးခဲ့တာသူဘဝဟာအောင်မြင်ခဲ့တယ်ပေါ့ဒါကြောင့်မို့တရားဓမ္မကျင့်ကြံကြိုးကုန်လို့ရဟန္တာဖြစ်သွားတဲ့အခါမှာသူအမတ်တရားစကားပြောပုံတွေက
तू सही को तू बलो ठेंगे रे सोरा को उपमाली ने तू ब्योरा ची तू ये पिंगो नेठाट खूबो लूरे नाले आऊं तू सही को म्याउड काऊं ने नाइं बीरा तू ब्योरा मगदो पिंसा द्वारा यं कुटिका यं पतकिया अन्य मरे रटे म्याउड काऊं हा तो कहाँ कहाँ पहुँची रे ना अन्य मरे रटे म्याउड काऊं हा तो कहाँ कहाँ पहुँची रे साउरे वें बीरो रे चना चिला इन्हें देखो बुलिया बांग कहाँ पहुँची तो कहाँ बांग कहाँ पहुँची ऐ कहाँ बांग कहाँ पहुँची रे इन्हें रे टेली रे को तू वें है वें भी है द्वारे ना अनुप्रिये दी कट्टे यं दो मुहो मुहो अन्य मने वो तू हा हो दालाई टी दालाई होरगा वन लाई डी डी का ट्वलाई होरगा वन लाई डी डी का ट्वलाई ऐ टेली रे मा ब्लड ना तू इधर एक उन सब शे ताला लो शाबी रो म्याउडे काऊ हा ताऊन्यान चेनाई ताऊन्यान नीरे हाउला सेना चिवो तादुगा उपमाटेन जावी तू ब्योरा मगदो पिंसा द्वारा यं मगदो टोम्याई यं टोम्याई टोम्याउ तकाऊ हा पिंसा द्वारा यं तकाऊंगा वो शीरे कुटिका यं ते इंगले दे तू पाव पत्तकिया वेयाउ पीरे कामारे मुहो मुहो लेले म्यां म्यां खड़े यं दो हो हा स्वयुलाई ता स्वयुलाई ने अन्य वने वने लोशाल है ये द्वारे ना तकार भाऊंगा वे भी द्वारा ना तकार पड़ भाऊंगो अनुप्रियेति लेले द्वारा नीरे सो द्वारे का लेदमास उठाने डेली द्वारे साधा लीरी ले तू ठागे में तू वो साली लीने ठारे ना कांगा भाऊशी लेदमाम शीरे खाईली मा तबे मौका म्याउड कौन सेन लाबी रो ऐडी अबाउट डे ऐडी वन लाबी लेरे मार्शीरे यार ऐडी टेक उठे मार्शीरे यारे ओ अकाउंट सोप्शे काइप्शे हो बाउका वेंडी बाउका ट्वेने ऐडी लो लोचना इन लोक तो आंधर लोबे लोक तो आ रहे ऐडी लो लोक तो आ रहा बदुले लो सो तो आ म्याओ लो ब्याओ भी मैं डी म्याओ को तो ब्याओ हम हाउ फू तमा आप ये देखे सो में सो ऐसा म्याओ तादु का तू को दूसरे नाले देगा मैं कहता हूँ सिख सो रे म्याओ तो कहाँ लू ये सिखा डी पंसा नहीं मिले ना म्याओ ने तू रे सिखा पिंसा द्वारा यान ढकांग हवा उसी रे ऐ ने कुकना गोजी उची लाए म्यासी ना ना ले या काया मन्ना को रातुगा सही को युटारा पिदी डो जाओ सही सही रेगा को ठे मिठाओ नो म्यासी रेगा ना रेगा नखाऊ रेगा ले या रेगा को काया सुरे टका टकांग हवा उसी रे कुटी काया खन्ना गोलू सुरे टेको ची रे टे इंगली रे तो बोले पत्तकिया वेयाउ ये लुए सही काले डी डाइ में म्याउ टाइम में म्यासी का म्याला है ले स्वयं लाई था ना जा लाई थे आयो ने स्वयं लाई था ना खाऊंगा ना जाए ले स्वयं लाई था ले यागा यादा सु स्वयं लाई थे गंगेनी दीवारी सु बादों आयो रखा थे ना ती ताके ने पारे अकें अकें जो सुन को बादों आ रहे तू स्वयं नहीं रहा कौन लो साझे आता हूँ साझे नहीं मां तो आ स्वयं नहीं रहा ले तो जा जीवो जी स्वयं ले तो जा हॉपो स्वयं ले ने स्वयं ना वैली तू ले खाना गो आले थोड़ी वे काउने यारे वो तू स्वयं ने ऐरो लुए सही हाले वे म्याउट काउन लो वे यसी बांगा वो इलाने आयों ले लोम बीव नार का बाव ना ना सूरे ढका बाव का वो इलाने अतांगोले लोम बीव ना खाऊं सूरे ढका बाव का वो इलाने ना ले यासूरे ढका बाव का वो इलाने यादा
ခန္ဓာကိုယ်ဆိုတဲ့တကားဘောကဝင်လာတဲ့အထီးတွေ့အာယုံဘယ်အာယုံမှသူအလွန်မပြေးပဲနဲ့ဖန်ဆုပ်တယ်ဆွဲတယ်မကြိုက်ရင်လွန့်ပြစ်တယ်နော်အဲ့တော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်ကိုယ်မကြိုက်တဲ့အာယုံဆိုရင်ဆုပ်ပြစ်တယ်မြောက်တကောင်ဟာသူမကြိုက်တဲ့ဟာဆိုဆွဲဆုပ်ဖြည့်စီးပြစ်တယ်အဲ့ဒါလိုပဲလူရဲ့စိတ်ဟာလည်းပဲခန္ဓာကိုယ်ဆိုတဲ့ တကားငါးပေါက်တတ်ထားတဲ့တဲခုတ်သေးမှာဝင်ရောက်ပြီးတော့အခုလို့တောင်းကျမ်းကျင်တိုင်းတောင်းကျမ်းနေတာမြောက်နဲ့တူတဲ့စိတ်တဲ့အဲ့ဒီစိတ်ဟာဓာရီနအနုပရိယေတိတဲ့ဟိုပေါက်ကဝင်လိုက်ဒီပေါက်ကဝင်လိုက်နော်အငိမ့်ကုန်နေဘူးအငိမ့်မနေဘူးတကားငါးပေါက်ကဝင်နေတာဝင်ထွက်နေတာထွက်ကတ်တယံတော့မူဟုံမူဟုံ အငိမ့်မနေဘဲနဲ့လှုပ်ရှားပြီးလင်းလင်းမြန်းမြန်းထွက်ချီဝင်ကြီးလှုပ်ပြီးတော့နေနေတာကိုတွေ့ရတယ်ဆိုဒါစိတ်ကိုပြောတယ်တွေ့ရစိတ်ဟာဒီတိုင်းပဲအဲ့တော့ကိုယ်ကိုစဉ်းစားကြည့်ရမှာဒါဟောကိုယ်ကိုစဉ်းစားကြည့်ပြီးတော့တတိပေးပေါ့အဲအာမရှိတဲ့စိတ်မြောက်ကလေးတကောင်ငါမွေးထား ငြိမ်နေဘူးငါစိတ်လေးကမြောင်းနေတူတယ်အဲ့ဒီမြောင်းလေးကဟိုသွားခြင်းဒီသွားခြင်းမျက်စိကမြင်တဲ့အာယုံဖန်ဆွဲလိုက်နှာခေါင်းကကြားတဲ့အတန်ဖန်ဆွဲလိုက်နဲ့ဝင်လိုက်ထွက်လိုက်နဲ့လှုပ်ရှားနေတာပဲဆိုတဲ့သဘောတရားကိုဆင်ခြင်သုံးသပ်ချင်အဲ့ဒါကိုသူကသူ့စိတ်ကိုမြောင်းနေအလားသဏ္ဍာန်တူနှိုင်းရှင်ကြည့်ပြီးတဲ့အခါမှာ အဲ့လိုအခြေအနေဆိုးတဲ့မငြိမ်မသက်ဖြစ်နေတဲ့စိတ်ကိုနှိပ်ကွက်နှိပ်ကွက်တဲ့အကြောင်းကိုသူပြောပြတယ်တိဋ္ဌမကတ္တမာတာဝိမကတ္တဟဲ့မြောက်တိဋ္ဌငြိမ်ငြိမ်နေစမ်းမာတာဝိဟုတ်သွားလိုက်ဒီသွားလိုက်မလုံနဲ့မြောက်ကိုပြောသလိုလိုနဲ့ပြောတာသူ့စိတ်ကိုသူပြောတာနော် သောတော်တိုက်ရိုက်အသေးပဲကမကတ္တာဟဲ့မြောက်တိဋ္ဌငြင်းငြင်းနေလိုက်စမ်းမာတာဝိဟိုသွားခြင်းဒီသွားခြင်းမသွားခြင်းနဲ့နာဟိတေတံယထာပုရိမင်းအရင်တုန်းကလို့လှုပ်ချင်တာလှုပ်လို့မရတော့ဘူးတို့ဆိုလို့တယ်ပေါ့ရှင်တော်ကတော့လွတ်ထားတယ်လူဘွားတော်ကသူလွတ်ထားလွတ်ထားတဲ့အခါတကယ်ချင်းပေါင်းသိနေနေနဲ့အဲတောက်စားသွားခြင်းနဲ့ဆိုသွားပျော်ဝဲစွာသွားခြင်းနဲ့ဆိုသွား ပွဲသွားကြည့်ခြင်းလဲဆိုလဲသွားဘယ်ဖြစ်ဖြစ်သူလွတ်ထားသွားလို့ရအေးအဲ့ဒီလိုမင်းသွားခြင်းနိုင်သွားလို့မရတော့ဘူးနေခိတောတိပညာယအသိဉာဏ်နဲ့ငါမင်းကိုနှိပ်ကွက်ထားပြီနေဝတ္ထုရံဂမိတ္တတိမင်းအဝေးကိုသွားခြင်းလို့မရတော့ဘူးဆိုတော့သူ့စိတ်လေးကိုသူချိန်မောင်းပြီးတော့ပြောဆိုတာမြောက်တကောင်တို့တင်စားပြီးတော့ပြောတဲ့စကားပဲဖြစ်တယ် မြောက်တကောင်နဲ့စိတ်နဲ့မြောက်နဲ့စိတ်ကအလွန်တူတယ်လေစိတ်ဆိုတာဟာလည်းပဲမြောက်ဆိုတဲ့အကောင်ကလည်းပဲတစ်ပင်ပေါ်ခြေလိုက်ဒီတိကိုင်းဆွဲလိုက်ဒီတိကိုင်းလွတ်ပြီးနောက်တိကိုင်းတစ်ခုဆွဲလိုက်ဒီပင်ကနေဟိုပင်ကူးလိုက်နော်မြောက်ဆိုတဲ့အကောင်ကဘယ်တော့မှငြိမ့်ငြိမ့်နေရတဲ့အကောင်မဟုတ်ဘူးငြိမ့်ငြိမ့်နေရရင်မျက်ခုံးလေးတော့ပင့်နေသေးတာပဲသူက လက်တွေခြေထောက်တွေငြိမ့်နေရမြေလုံးကတော့ပြူပြနေပြနေသေးတာပဲလုံးဝအငြိမ့်မနေတဲ့ကောင်အဲ့ဒီလူရဲ့စိတ်ကြတော့မြောက်တဲ့ဆိုသေးတယ်နော်ရန်ကုန်တိရိစ္ဆာန်နဲ့ငငယ်တော့မှမြောက်ရွာသွားကြည့်ဘူးတဲ့ပေါ့ငြိမ့်တဲ့ကောင်တကောင်မှမရှိဘူးနော်တော့လည်းမှရှိတယ်မြောက်တရားလည်းတကောင်မှငြိမ့်မနေဘူးအဲ့ဒါလို့မငြိမ့်မသက်ဖြစ်နေတာ ਨੇ တင်စားပြီးတော့မြောက်လို့ပြောတာအဲ့ဒီမြောက်ဟာ ဒီမငြိမ်မသက်နေသလိုပဲလူရဲ့စိတ်ဟာလည်းပဲမြောက်နဲ့တူစွာအာယုံဆိုတဲ့တိတ်ကိုင်းတွေကိုဆွဲလိုက်ဒီပင်ကနေဟိုပင်ကူးလိုက်ဒီအသီးမကြိုက်ကြိုက်ပြီးချပလိုက်နောက်တသီးဆွဲလိုက်ဒီလိုနေတာကိုအဲ့တော့အာယုံမျိုးမျိုးလူရဲ့စိတ်ကလည်းထိုးတူပဲလေအာယုံမျိုးမှ
Nirai Wadahini Jujibara, only Chimauhen who done that lavyat. Wadahim Sajam Chimauhen Sajana. Nanganya needed to eat it, Chimauya Maduyaraka, Bumabia, Decha, Shudadi, Chimauyako. Eraluri Akauni Savianole, Makauna Sajan. Makauna Ji Savianole, Ningwebian. Kauna Li Sajan Lavian. Eralu Lusesura, Pay Yaguma. Taura di mebi, yen den nida, mahu re. Eri seku, tu ha, ten de social de nide. Jay mauna bo. Taya biome solushi. Taya ubamane, miotakone, tenza vira, tu ha, biora. Taya biome solushi, no. Seik sore. Luri, seik sore, gong. Yen yen ni, go seku. Yenyeni, who be di be malone. May a young alunga, lotama, mahopu. A deep yanne, mingunga, nekwa me, dajamulu, me, we dojanu, mea, woo, so we are. Governor, I own a chin, do a ten choke. Pambido ten choke, chojiwala, anabana line, chojira. Pemam donne me, nazi yawa. They should have said, Ali. Dali who made some genie be Madonna is only Lily Dom. Lily Dom. Little I never got who Luava Abio Dollar did a pillow. A dog of Hanja, tying a $8. Ero do a choppy solution. Do a the mule be the mule beyond the bureau. My name is Depsy Nirali. T the Vogo, D. C. Louis. Meow net, Dins Habido. Pure up shit, eh? Do you can know that? Do you say the ham, Yorgon Lube, Lucia, Ayunga Varima, Lucia, Dwala, get it? A cuche maro. Do her deep in yane, Nicka beer, so malalo. Timiaha, a wee woman, one I know. Tisegria, a wee, Ayung woman, one I know. Alone yin doabi. Yan abjad doabi, so in Segun nine dora, o solore. E yan abjad esra, Segun nine dora, o bior, no? Go say go, go tare, dime pitway, die yahana pitware, the pure. Say yay, dobby. Eri need have you go. Shikere surago. Ti won't lia, Matea, Madia the Gan in a bureau. 2 years and the moon I go, you read up, poiro did we haleve. Go say le go. Nequat so much abo, lo a day. Nequat so much mesway, I go to Pite, a dreary madrivo. กุฎุภิเมอตรีดาตรีบุอกุฎุภิเตอเปียวมิวรีไม่เปียวมิบุสิกขะซะพี่รอนิกขะพี่รอสมัตถะไล่มั้ยဆိုလို့ရှင်အစတည်းကအကုသို့အတွေးမျိုးလက်မခံမှုအကုသို့ပြောမျိုးအကုသို့ဖြစ်စေမဲ့အပြောမျိုးကိုလက်မခံမပြောဘူးအကုသို့ဖြစ်မဲ့အလုံးမျိုးကိုမလုံးစေစိတ်ခဏနေစပြီးထိန်းချုပ်လိုက်ပြီဆိုလို့ရှင်အားလုံးဝစီကံကာယကံစပြီး တန်းစင်ပြီးတော့ပြည့်ခင်းတော့မှာပဲဖြစ်တယ်လို့သူဆိုတာเนาะဒါကြောင့်မို့မြတ်စွာဘုရားမဟာသရီဝရဏတုံးမှာစိတ်တဏှပတနာဆိုစိတ်တဏှပတနာဆိုတာစိတ်ကိုဆန်းစစ်ခိုင်းတာငါစိတ်ဟာလောဘနဲ့တွဲနေတာလားဒေါသနဲ့တွဲနေသလားငါမကြကနစိတ်ဆိုးထက်သလားငါလောဘကြီးနေသလားတခုနဲ့ อายุเนี่ยတွေ့ရင်ငါအတိုင်းတာဘယ်လောက်ထိငါကြိုက်တာเนี่ยတွေ့ရင်အတိုင်းတာဘယ်လောက်ထိအောင်ငါလောဘဖြစ်တယ်လဲငါမုန်းတာเนี่ยတွေ့ရင်ဒေါသအတိုင်းတာဘယ်လောက်ထိဖြစ်တယ်လဲဆိုတာကိုစမ်းစစ်ရစမ်းစစ်ပြီးမဖြစ်အောင်ထိန်းနိုင်ရသူတို့ဆိုလိုတယ်နော်မဖြစ်အောင်ထိန်းတာဒါလက်တွေ့ကျင့်တဲ့ခေါ်တယ်အဲ့ဒါလို့လက်တွေ့ကျင့်သုံးခြင်းဖြင့်လူတော်သူလူတော်လူကောင်းအဖြစ် နောက်ဆုံးမှာလုံးဝထိန်းချုပ်သွားနိုင်ပြီဆိုရင်ယန္တာဖြစ်ကိုရောက်သွားတယ်အရိယသူတော်စင်ဖြစ်ကိုရောက်တယ်ဘယ်အရာပဲဖြစ်ဖြစ်ထိန်းသိမ်းဆောက်ရှောက်မှုနဲ့သွားမှာပဲဖြစ်တယ်ပေါ့ဒါကဝန်လေးရမထေရဲ့အမတ်တရားစကားမှာလူရဲ့စိတ်ကိုထိန်းဖို့ဆိုတာဥပမာနဲ့ပြောဆိုခဲ့တာဖြစ်တယ်သူကိုယ်တွေ့လိုက်နာကျင့်သုံးခဲ့တဲ့ကျင့်စဉ်တစ်ခုပဲ Now,
tu nama yin nom ho, tu nama yin ha dada lo khore. Miwa ga mere nama ya dada. Dabi mero duha kinga mi kanji ma. Chang song ni thai mi erima diya hato ni ra mo tu. Sabi changa ma matande no kinga diriya. Kinga dira sura kinga mi kanga lo solo re. Dira sura kanji. Kinga mi kanji. Eri kinga mi kanji ma ni lu kinga diriya lu name betara. Kinga mi kama ni du sura te bene. ตัวอะไรเว้ยที่เข้งอ่ะมีกรรมอ่ะดูกรรมนั้นที่หาโจษะอัธรณ์นี่เป็นปกติเว้ยตัวอะไรเว้ยลูกวัวดงอ่ะพี่บ้านก็เป็นเสียวสัตว์ชั้นนั้นจวงวัวเป็นปกติผิดเลยเออลูกชั้นนั้นจวงวัวพี่ลูกเอรุยเหตุว่าวัวอ่ะเบี้ยวบ้านไรซ่าเลยถ้าเราทุ่งนั้นเป็นลูกวัวยาวเลยเบี้ยวบ้านไรซ่าอย่างนี้ ตัวมาลุดินาเด็กคู่จุลมีตัวเลยนะกามาเกิดสัตว์เด็กคู่เนี่ยปัตตาบีมาลุดินาตัวจุลมีมาลุกามุเทน่าลุกามุเนี่ยเทมีรอตัวจุลมีเลยแต่มาลุกามุสระตั้งวันเงี้ยสมัติกายาตีเรียกมาตัวน้องท่ายาเลยงามาลุดินาลุมีตัวบีทีบีจีงาอุลลามุนีบีสุบีตั้งวิกาพเชลาเลยแล้ว โลกมาดูเรื่องเราต้องเก็บเสียใจเสียเลยเนาะต้องเก็บเสียใจจุลนัวเราไม่ได้ไม่ได้คุยจุลนัยได้เออเราจุลนัยอะไรบีเราทุกคนดูดาลลมีดาชูจงมีอาเพลลาบีน้าสมาที่บีบออกมาเสพพิซิมูรีเพลลาบีที่บีกันลูกผู้โจษาเนี่ย ตอนนั้นเราไม่มีเราอย่างจุดเด็ดเลยลูกว่ามันนิบิโอรอบุมันนิบิโอลุอับยึดจับบีโร่ตอนนั้นเราไม่มีเราอย่างกันอย่างกันมีเรื่องขามาเนื้อสัตว์ยาทางกันกรรมฐานอยู่บีโร่เข่งกันมีกันเชียกโตลีตะคือมาตัวบีโร่เตะช่องลีตะคือมาเดียร์ทอดะเอริมาเดียร์ทอดะพลอยดีดูเดียร์ทอดตรงนั้น ตัวปัจจุบันมาสกามาเบียวเรวสีเบิดลูบีรถที่อาทอดเราเบียวเทียรูที่อันยาอ๋อปัจจุบันมาโกสกามาเบียวบูสบีรถอะไรมาที่อาทอดเอริที่อาทอดบีรถตัวฮะที่เนลัยท่าประมาณว่าดูดีว่าตัดดีว่าว่าต้องว่าเมียว ว่าสุไลเดะข้าจารอตัวตัวเย็นเนี่ยมาอามาวนีเช่นตัวบีโรอะไรเนี่ยนักขุยยาตัวเลยยานาพิจารณาเรื่องสโลเรบอนอตัวเย็นเนี่ยมาอามาเกมีโรเล่นนักขุยยาตัวเลยเอริลูอมยินตัวเราอามาดิยาเนี่ยตัวพิมพ์เบียวพิจารณาสักครั้งเอริลูกูที่มา เก่งอดีรียาไม่ใช่ไม่ได้สักการ์ลสอตัวเองด้วยจงอุตุเดียมยาทาราดาพิเศษอะไรเดียมยาทาราสอเต็งนั้นมีดาลาปัตตานังเก่งอดีรีกุติกตาตัวนี้เรื่องนี้อะลุงกุติเรพิกระสันเลยสาวิตัวนี้ละ ตัวนี้เรื่องนี้ฮะที่ท่านยงตาตาลีเล่าไปท่านรู้ยังพอรู้รู้สิท่านเวทตงกุเนี่ยเป็นโมทาร์เลยท่านเวทสิอะไรเรามาจีรามหัวเราตงกุเนี่ยเราบามาเล่นลงมาเลยมาเอาผู้น้องท่านเวทตงเย็นเนี่ยตัวโมทาร์เลยเต็งนั้นมีดาราปัจจันนะท่านเวทตงเย็นเนี่ยโมทาร์เลยกุริโก้เลย ขึ้นกับมีกันเยอะมาตุสาวเลยแต่กรีสาวกี่รอบนี้เอริเดลี่มัวทะเลตรงเลยเป็นมูทาร์เลยมูทาร์จะเอาเลยเออตัวเจ้าเนี่ยอันนี้ทะเลอ่ะบอกว่ายิ่งคลี่ยาอยู่เราเลยมูยาเลยเอ็มดามะโหเป็นมูสุยามะมูฟเนาะบอกว่ามูคูเซียลี
ထိုင်လို့ရရင်တာတာလေးလောက်ပဲထက်လက်သုံးလက်နဲ့မိုးထားတဲ့တဲခုတ်ကလေးအဲ့ထဲမှာသူနေတယ်တဲ့နောက်သူဆုံးခတ်နဲ့တပိတ်ကိုသူဘာပြောတော့ဆိုဆောင်းဝတ်တိတ်တော်ဝမေပတ်တော်သူတို့ကရှင်းတော့ကလူသေးတွေကိုသူတို့ရဲ့ယုံကြည်ချက်ပေါ့နိအလောင်းပေါ်မှာ နှုတ်ရီလောင်းချတယ်သူတို့ traditionပေါ့နော်တိတ်ဆုံးသွားတဲ့အခါမှာပမာပြေတော့ဒါလောက်တာမရှိဘူးနော်အလောင်းပေါ်မှာနှုတ်ရီလောင်းချတာဟာဒီပြင်ခွက်နဲ့လောင်းချတာမဟုတ်ဘူးအဲ့ဒီလူသေးကောင်းပေါ်မှာနှုတ်ရီလောင်းချတဲ့ခွက်ကသပိတ်နဲ့ခတ်ဆင်တယ်ပေါ့နော် တပိတ်နဲ့ခတ်ဆင်တယ်မို့သူကပြောတယ်ဆဝတ်တိတ်တော်ဝမေပတ်တော်ငါကြိုင်တဲ့တပိတ်ကလည်းလူသေးကောင်းပေါ်နှုတ်ရီလောင်းတဲ့ခွက်ကြီးနဲ့တူတယ်စဉ်းစားကြည့်ပေါ့နော်အဲ့ဒီခွက်ကြီးဟာဘယ်သူမှသရာသတိမှာမဟုတ်ဘူးလေကုကေဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်ဆုံးထဲတဲ့ကြွေအုပ်နဲ့ နောက်ဖေးထဲတဲ့ကြွေအုပ်ကြွေအုပ်ချင်းတော့တူတူပဲဒါပြန်ဒီဇိုင်းကတော့မတူနော်ဟင်းနေပါလေထဲတာကြွေအုပ်ပဲသူလဲကြွေအုပ်နဲ့လောက်ထားတာနော်နောက်ဖေးထဲတဲ့ကြွေအုပ်နဲ့ဆွန်းထဲတဲ့ကြွေအုပ်နောက်ဖေးထဲတဲ့ကြွေအုပ်ကြီးနဲ့ဘယ်သူသမင်းစားချင်မလို့ဘယ်သူဟင်းထဲမလို့သုံးနာကောနောက်ဖေးအတွက်နော်ခုခေတ်တော့သိပ်မရှိဘူးပလတ်စတိတ်တွေလောက်ထားများကော စေဘောဘောနဲ့ရှေးတော့အဲ့ဒီကျွေနဲ့လှုပ်ထားတယ်ရှေးခုခေတ်တော့လွန်ရှားသွားခုခေတ်လူတွေပြောရင်သဘောပေါက်အောင်ပြောရမယ်တော့ရှေးနော်ငယ်ရောတော့တောရမှာတွေ့ဘူးတယ်ဒီဟိုနောက်ဖေးသုံးနဲ့ကျွေအုပ်ရဲ့အဖုံးကလည်းပဲကျွေနဲ့လှုပ်ထားတာဆိုတော့တတ်တည့်ရပေါ့နော်အဲကျောင်းတစ်ကျောင်းမှာရေအိုးကိုဖုံးထားတာအဲ့ဒီဖုံးကြီးဖြစ်တယ် မသိတော့တော့မလေးကောင်းတယ်လို့ထင်တာပေါ့တိလာပြီဆိုရင်ဒါနောက်ဖေးအုပ်တဲ့ဖုန်ကြီးဆိုပြီးတော့ဖြစ်လာနော်ခုကိတော့ပလတ်စတစ်တွေဝင်လာတဲ့ခါကျတော့သိပြီတော့မသိတာတော့အဲ့ဒါလို့နောက်ဖေးခွက်နဲ့ထမင်းထဲတဲ့ကြွေခွက်ပုံသဏ္ဍာန်ချင်းတူနေပြီဘယ်သူမှအသက်ဖြစ်ပေမဲ့လို့နောက်ဖေးခွက်လို့ထုတ်ထားတဲ့ခွက်နဲ့ဘယ်သူမှထမင်းထဲစားမှာမဟုတ်ဘူးဒါ အဲ့တော့အခုသူကိုင်းတဲ့တပိတ်ကြီးကလည်းပဲလူသေးတွေပေါ်မှာနှုတ်ရီဖြားနဲ့ခွက်ကြီးနဲ့တူးနေတယ်မသရီဆရာပေါ့နော်တူးနေတယ်တဲ့ပန်သူကူလင်းစာစီဝရံသူဝတ်ထားတဲ့အဝတ်ကလည်းပဲလူသေးကောင်းကိုပတ်ပြီးတော့ပြစ်ထားတဲ့အဝတ်တွေနဲ့သွားတူးတယ်သူကရမ်းဘွားမှာချိုးချိုးချာချာကျင့်ကြံကြုတ်ကိုအထုတ်တော့ ရှိတယ်ကမြတ်စွာဘုရားလက်ထက်တုန်းကတချို့ယဟန်တော်တွေဟာသဝပတ္တလို့ခေါ်တယ်အာလုံပန္နကုအာလုံပန္နကုဒုရင်ဆောင်တဲ့ပုဂ္ဂိုလ်ရှိသေးတယ်ဟောတပိတ်ကတပိတ်ကိုမြို့တွေဘာတွေမှာလုံးတဲ့တပိတ်တတ္တရရကိုမလုံးဘူးမလုံးတော့ဆိုသင်္ချိုင်းမှာလူအုပ်ခေါင်းခွန်နေရှိတယ် အဲ့ဒီလူအခေါင်းခွန်ကြီးကိုတပိတ်လုပ်ပြီးတော့ဆွန့်ခံစားရတယ်ကိုရောရှိတယ်။ဆဝပတ္တလို့ခေါ်တယ်။နော်စားနိုင်ကြမလား။လူရဲ့ခေါင်းယူအခွန်ကြီးနဲ့အဲ့ဒါကိုထည့်ပြီးစားတယ်။နောက်ပိုင်းတော့မြတ်စွာဘုရားအဲ့ဒီလူခေါင်းယူခွန်ကြီးနဲ့ဆွန့်ခံတော့ကြောက်တဲ့အိမ်ကြီးကကြောက်တာပေါ့။နော်ကြောက်တော့မြတ်စွာဘုရားအဲ့ဒါ တပတ်ပန်သူကုဏီကအကုန်လုံးပန်သူကုဒုရင်ဆောင်တာမလုပ်ရဘူးလို့ဆိုပြီးတော့ပြညာရတယ်နောက်ပိုင်းကျတော့ဘုန်းကြီးတပါးကဆိုလို့ရှိရင်မလုပ်လဲဆိုတင်းကျိုင်းကုန်းမှာနေတယ်သူတင်းကျိုင်းထဲမှာနေတယ်နေရင်ကတော့အဲ့ဒီတင်းကျိုင်းကမြို့သူမြို့သားတွေက သူတို့မိဘတွေကြိုက်တတ်တဲ့အစာတွေလာလာပြီးတော့ထားလေးရှိကြအမေကဒါကြိုက်တယ်ဖေကဒါကြိုက်တယ်အကိုကမောင်ကနှမဒါကြိုက်တယ်ဆိုပြီးတော့
ใจจะได้สาสารีตู้เยคูบอมาลาลาเต็นทาเนาะนัดเต็นน่ะดูว่าลาเต็นทาเอรลุเต็นทาราดิเนี่ยตัวหังกูจ้าน่ะอยู่ในซ้องอําตัวเราอู้เอริกูริบอมาลาพี่แล้วปู่ทาได้สารีเนี่ยตัวลงลောက်เนี่ยเอราดิเวซาเอริกูเราซ้อมคําเนี่ยเอรลุสานี่ นอกบ้านจ้ะรอบาปยัตนะผิดล่ะเหรอทีนี้ก็ด้วยล่ะจ้ะที่ติ้นใหญ่เนี่ยหนีได้พ่อนี้เนี่ยซ้อนเล่นลําคําหมู่ซ้อนเล่นลําคําหมู่ตัวภาษาหนีเลยด้วยจ้ะได้คําที่สารีสานี่เลยหลุตัวไม่อยู่ซะวะเนี่ยที่กรอยีหลุดาซานี่ล่ะตะคราวก็อุลาบะสว่าหลุดาซาเลยสวยยังก็มาผิดต่อได้เลย ဒီကိုယ်တော်ကြီးလူသားစားတာနေမှာပဲလို့ဆိုပြီးတော့ချောင်းညမြောင်းညအခါမြေအထင်းမြင်လွဲသည့်ထီအောင်ဖြစ်ပေါ်လာခဲ့တယ်အဲ့တော့သူတို့တွေဟာအနေရှိလားဒါကြောင့်မို့မြတ်စွာဘုရားကအဲ့ဒါကိုဒီအကတ်မခံမဲနဲ့မစားရဘူးဆိုပြီးတော့မြတ်စွာဘုရားပြညာလိုက်တာဒါမို့ဘုန်းကြီးတွေကဆုံးခံတဲ့အခါမှာလောင်းတဲ့အခါကတ်ခံလိုက်တာတခု ဘုန်းကြီးကြောင်းဆုံးသွားဖို့လေဆိုရင်ဘုန်းကြီးကိုကတ်ရတယ်ဆိုတာအဲ့ဒါပဲเนาะပေးကတ်တယ်ဆိုတာပေးတာပေးတာအနှင်းတာလူကိုယ်တိုင်ကပေးခြင်းဆက်ကတ်ခြင်းမှမလုပ်ဘူးဆိုရင်အစားအစာမစားရဘူးဘုန်းကြီးမစားဘူးဆုံးခဏကြတော့လောင်းလိုက်တာဒါကပ်ပြီးသားဖြစ်သွားတယ်ဒါမို့ဆုံးကပ်ပြီးဆိုတဲ့အခါကျတော့မပြီးတော့ကတ်ကြပြန်တော့ဣရမေပုံညာနိဗ္ဗာန်တတ္တဒါကတော့ဆုတောင်းတာဆိုကြတာပါ အဲ့တော့ကတ်ရမယ်ဆိုတဲ့ဥပရိဟာအဲ့ဒီတော့ကစပေါ်လာတာအဲ့ဒီဥပရိနဲ့မတားဘူးဆိုရင်ဒီကိုယ်တော်ရဲ့မကတ်တာလေးစားနေတာဆိုလူသားစားတယ်လို့ထင်လွဲလာကြတယ်အေးသူ့ဘာသူတုတ်တန်ဂူရီပေါ်မှာပြစ်သွားတဲ့အစားအစာကိုသူကသူကောက်ယူစားခွင့်မရှိဘူးတယောက်ယောက်ကပေးမှစားခွင့်ရှိတယ်အဲ့ဒီဥပရိပြညာလိုက်ရတယ်ပေါ့ ဒါကြောင့်မို့ဘုန်းကြီးဆိုတာကတ်မဆာရတယ်ဆိုတာဖြစ်လာတာเนาะအဲ့ဒီဥရိပညာချင်းအကြောင်းပါအခုဒီကိုယ်တော်ကလည်းပဲသူ့သဘိတ်ကတကယ်ကိုလူသေးကောင်းလေးပေါ်မှာနှုတ်ရည်ဖြန်းနဲ့ခွက်ကြီးနဲ့တူတယ်သင်္ကန်းကလည်းပဲပန်းတကူသင်္ကန်းကလူသေးကောင်းကိုရစ်ပတ်ပြီးပြစ်ထားတဲ့အဝတ်နဲ့တူတယ်လို့သူ့ရဲ့ဘဝရဲ့အနေထားတစ်ခု ချင်းချင်ကြိုးကိုအထုံးမှုတွေကိုသူဖော်ပြပြီးတဲ့အခါမှာသူဟာဝစီဘိတ်ချင်တာဖြစ်လို့ဘယ်သူနဲ့မှစကားမပြောဘူးတရားထုတရားမြတ်ရအောင်ငါအထုံးမယ်ဆိုပြီးဒွိနံအန္တရဝတ္တနံဝါတွင်းကာလနှစ်ခုဝါတွင်းကာလဂျာမန်နေထိုင်တဲ့အချိန်မှာစကားတခွန်းမပြောဘူးတဲ့ ဆုံးကတော့တဲ့အခါမှာအဲ့ဒီကိုရောကြီးကစကားတခွန်းမှမပြောတော့တရက်တော့အမျိုးသမီးတယောက်ကဒီကိုရောကြီးကစကားမပြောတတ်တာအနေရလားသူ့မို့နားမကြားတဲ့ကိုရောလားနော်အဲ့လိုစုံစမ်းကျင်တာနဲ့သူကဘာလုပ်တော့ဆိုလို့ရှိရင်ဟင်းနေတဲ့မှာနှုတ်ရည်တွေလောင်းထည့်တယ်နော်ဟင်းနေမှာဆိုမထည့်ရဘူးပေါ့နော် ဆုံးတဲ့ထိုင်ကစားမရှိဘူးမထည့်ရမယ့်နေရာကိုနှိုးရည်တွေလောင်းထက်အဲ့ဒီအချိန်လေးမှာသူပါဇက်ကထွက်သွားတယ်တခုံးမဲ့ထွက်သွားတယ်မထည့်ပါနဲ့တကမှအဆိုပြောလိုက်တဲ့စကားလေးတစ်ခုပဲရှိတယ်နော်အဲ့ဒါလေးတခုံးမဲ့သူပြောဘူးတယ်ဝစီဘိတ်ကျင့်တယ်ဧကဝါစာမေဘာတိတာတဲ့သူစကားလေးတစ်ခုံးတော့ပြောလိုက်ပြီတဲ့အဲ့နောက်သူမပြောတတ္တိယံအန္တရဝတ္တံမိ သုံးခုမြောက်ဝါတွင်ကာလဝါတွင်ကာလနှစ်ခုကျော်လွန်ခဲ့တယ်အဲ့ဒီအချိန်တွေမှာဆုံးခံသွားတဲ့အချိန်လေးမှာမထည့်ရမယ့်နေရာကိုနှုတ်ရည်လေးလောင်းထည့်သည့်အတွက်ကြောင့်စကားတခုံးပြောလိုက်မိတယ်အဲ့ဒီနောက်ဟာလုံးဝမပြောဘူးတတိယဝါတွင်ရောက်တဲ့အခါကျတော့တမောခံတော်ပရာတိတော်အမှန်တရားကိုမသိအောင်ပိတ်ဆို့ထားတတ်တဲ့အဝိဇ္ဇာဆိုတဲ့အမောင်း သူရှာရှင်းပြလိုက်နိုင်ပြီပေါ့သူမသိတာဆိုတာအမှန်တရားဆိုတာကိုသစ္စာလေးပါးကိုမသိဘူးဆိုတဲ့အမောင်းဓာတ်တွေကင်းသွားပြီးတော့
tu kau ni mah alih ni yau sila. Mandi hari itu cahana nanti si biru duaare. Alih yang yau di itu jauh. Nibahan sura gulewe kudwe timian duaare. Kini dah sura mampu lagi dana. Nibahan sura tiang gulewe tuha sen sen lili ni. Ya mampu gaya ni tu. Kawat diri ya, kengah diri ya, macam ni aga tu ye, mati asa kau, kulu biasa lah, macam ni. Di ni ama, jangan joko atau deh lu sura ni hari ma, sekeka, tujuh jangan orang ha, pemimpin kan biro, bandung duri ni Saudi biro, jenjar eh, semua agak baru solusi, dua orang ada seji be, along ko china re. Toto yahamche lare chengane saabhi. Pandaku tengang ko pe wote. Pandaku tengang so ra le akaumahmane. Luri ga malu cheno lu. Takhataya chukkai dwayen amengala so vio pjete oliya. Nene kaungong kong leo. Erilu mohwe ne. Di asau anoudeo maipo ne toa te. Luri kao ni u papiro pjete ahumyuri. Erariu kao yu biro. Pusho tengah habis cobi lo, wajah bandingku tengah. Erilu bandu kula lo kore, bandu sora nyemo kula sora nyepi nira. Eri bandu kula sore tengah miuriku wosenyar. Jasa biar lete dongaro, kene dia oma be jahan kamure bukuri jale be. Tine ma gua kene dia maya rume. Paham lelusui. Di sini sahaja pada biro. Peniya loba bosanan nidaya babisa datadi yawasyo udah hokraniyo. Sone pada biro me songkasa alime de songkasa bu. Peniya loba so songkamisa me de. No pantu kula siuran nidaya babisa yaham buhasura pada gudengan wayame. Rukha mula tina dana nidaya babisa. Phonyi wola nushin tipi yima nivu choza asa. Se jare kajara. Puti muda bidisa nidaya babisa. Nwa chinghe sura sego mi bhi viyandiya ato amelo. Kauna taku umako mashiu. No? Pajau no suye. Sosayadi sura lu atayuwa imboma. Dhoka pira taku ma mashiu. No lo thare. Yasoda. Awasole di sah-sah sole tayin jason launen so. Awasole jenle malu jenu bietare mai bounu tukta nuwa awamyo. Chaun surale tepi yenshi niru yabhi. Se surajaro nechani dwabiro nwachenge. No? Eri nwachenge ga chayenle tongchi po. Nwajin, Poyiriru Rakham Tomu, Bolozo, Annamakana. Nwajin ea, Dishwa, Nwajin ea di, Dishang Bira le si, Piyase so yiro. No? Nwajin ea, Annantoha da so re. Nwajin ea, Uru Bosana Dengha Janema, Blu Yeta ron so. Tiji Jomshite Yoga, Tongsen Namyuga Lue Yi. Tali jamshite yoga tongse namyu. Li jamshite yoga tongse namyu. Chowse li myu to kuse chowpanega chowse li vado yoga virunari ko piyokse nai nere. Tiji jamshite yoga jara o. Sivyu shisha pangadi te sing lai me suyi. Tiji jamshite yoga tongse namyu le piyokwari. Ero nwajinghe siya. Piyase so viro. Sāni jāliye, kaunen lu le bhyo jāvāre, echaim bhi dhāum jyaute lu bhyo re, tachole, no? Sīpō bhi bhola uro bhyo ni mā bā. Ero, eri puttimoda pītisa, eniya nenga atakāra, jāne rakūre mā phalayāre, eniya nenga māre, eri se ayovira, se jāne mā, nyo jāthādi dvacao. Sīpā bhi ni ne, nwa jenghe gu, anānta piyao ang, flavor piyao bhiro, nanga nyangu ispo lume re, nwa jenghe gu, era, no, nwa jenghe se gu,
နိုင်ငံညာတွေကိုရောက်မလို့စီစဉ်နေတယ်လို့ကြားတယ်နောက်တော့ရောက်လာမရောက်လာတော့မသိဘူးเนาะအဲ့တော့ဒီရှေးကမြတ်စွာဘုရားလက်ထက်ကဟောပြောခဲ့တဲ့ဒီဟာတွေဟာတစ်ချိန်တုန်းကတော့ယောဂဝေဒနာတွေပျောက်ခဲ့တာဖြစ်လောက်တယ်ပေါ့เนาะအဲ့တော့ဗုဒ္ဓမုဒ္ဒပိသစ္စာနေတ္တယာဆိုဆေးဘာကြောင့်ဒီဆေးပေးတာတော့ဆိုတော့ဘာယောဂါတော့ဆိုတာကိုဆရာဝန်ကြီးစီ သေးသမားတွေစီဘိနောဆရာစီသွားပြီးမေးစရာမလိုဘူးတောက်တာတောက်ဘာယောဂမလို့မေးမနေနဲ့ပျောက်မယ်သွားပြီးတော့တွေးစရာမလိုဘူးဆေးဆရာနဲ့မေးစရာမလိုဘူးယောဂအားလုံးကိုပျောက်နိုင်လို့ဒီဆေးကိုညှို့လိုက်တာများစွာဗျာအဲ့လိုဆိုလိုတယ်ပေါ့နော်အခုဒီဂင်းကဒီရိယာမထေဟာလည်းပဲသူ့ဘဝဟာအခုလိုချိုးချိုးချမ်းချမ်းနဲ့ နေစရာလဲဖြစ်ကြဆန်းဆောက်ထားတယ်ထလက်ကလေးသုံးလဲနဲ့ဆောက်ထားတဲ့တဲကုတ်ကလေးမှနေတယ်သူ့သမီးကလည်းပဲအကောင်းမဟုတ်ဘူးလူသေးကောင်းတွေကိုနှုတ်ရည်လောင်းချတဲ့ခွက်ကြီးနဲ့အလားသဏ္ဍာန်တူတဲ့ခွက်မျိုးကိုသုံးထားတယ်အဲ့ဒီခွက်ကိုသုံးတာလဲဖြစ်ကောင်းဖြစ်မယ်လူသေးကိုပတ်ပြီးတော့ပြစ်တဲ့အဝေါကနေချုပ်ထားတဲ့သင်္ကန်းကိုသူဝို့ယုံထားတယ်စကားလည်းတခွန်းမှမပြောမိအောင် 調査借眼安尼比တော့တခွန်းဒီသောစကားကိုပဲသူပြောမိတယ်တတ္တိယဝါရောက်တဲ့အခါမှာသူဟာအမန္တရားကိုကွယ်ရှက်ထားတယ်ကွယ်ဝှက်ထားတယ်အဝိဇ္ဇာဆိုတဲ့အမောင်းနိုင်ကြီးကိုဖယ်ရှားလိုက်နိုင်ပြီးအလင်းထက်ကိုသူရရှိခဲ့ပါတယ်လို့မတ္တရားစကားပြောတာဒါသူ့ရဲ့ချင့်ချံကြိုးကိုအထုံးမှုနဲ့ပတ်သက်ပြီးတော့ဖော်ကျွမ်းထားတာပဲဖြစ်တယ်တရားချက်ကိန်သူတော်စင်ပြိဋ္ဌာန်ပေါင်းတော့ မထေမြတ်တို့ရဲ့အမှတ်တရစကားများမှာကိုယ့်ဘဝကိုယ်ထွေးကိုယ်ကိုယ်တိုင်လိုက်နာကျင့်သုံးခဲ့တဲ့တရားတွေကိုဟောကြားဆုံးမပြီးဘဝသင်္ကန်းစာပေးတာဖြစ်လို့ဘုန်းကြီးတို့တွေအတွက်တန်ဖိုးမပြတ်နိုင်တဲ့အဆုံးအမအသိဉာဏ်တွေကိုရရှိကြမှာဖြစ်တယ်ဒီအသိဉာဏ်တွေကိုအသုံးချပြီးတော့မိမိတို့ဘဝမှာတိုးတက်အောင်ကြိုးစားအားထုတ်ကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားပြီး ကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။သာဓုသာဓုသာဓု။မေတ္တာပို့ရအောင်။တတ္တဝါများစွာ။တတ္တဝါများစွာ။ဖေးရန်ကွာ။ဖေးရန်ကွာ။ချမ်းသာကြပါစေ။ချမ်းသာကြပါစေ။တတ္တဝါများစွာ။တတ္တဝါများစွာ။ဖေးရန်ကွာ။ ချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငင်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငင်းချမ်းကြပါစေငင်းချမ်းကြပါစေသေချာမ လောယသန္ဓပြည့်ပါစေလောယသန္ဓပြည့်ပါစေသေရှိကြမ္မာသေရှိကြမ္မာသေချမ်းသာသေချမ်းသာလောယသန္ဓပြည့်ပါစေလောယသန္ဓပြည့်ပါစေဟောလန္တံဒုက္ခပင်ကစားမေတ္တာပုန်နေတုသင်္ကမမနောတရတိသဗ္ဗေတံဘဝယံတုသူကနကာ မေတ္တာပုန်နေတုသင်္ကေမှာစုပေါင်းဖို့အမေတ္တာတဟုရောင်မြူပါဝင်းငွေလာမင်းနေရောင်ရေရှက်ယုံပေါင်းဆောင်ရအခြင်းကြောင့်သဗ္ဗေတံကျွင်းမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစဉ်အေးကြည်လင်းသည့်ရေစင်ပြီးတင်းစိန်နှလုံးတည်းဟုသောရေအိုင်ကြီးအတွင်၌ ဒုက္ခပင်အစာစင်ထဝရအမြတ်จิตာတာယာပွင့်လန်းချမ်းသာဒုက္ခတိဟုသောကုမုဒ္ဒရာဇာဘန်တို့သည်ဖုံးလန်းတော်ဝန္တာရှင်မြူဝမုံလူလျက်จิตနုဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှဲသင်ပြန်ပိတိတိဟုသောယနန်တို့သည်ဘဝယံတုကောင်းစွာမဲ့သွေးကြိုင်နိုင်၍နေကြပါစေကုန်သတည်း